မလင်းဖန်ပရိသတ်များရှင်ဒီနေ့ရဲ့ parenting ကဏ္ဍလေးမှာဆိုလို့ရှိရင်တော့ထထုတ်ဖိတ်ခေါ်ထားတဲ့အထုဧည့်သည်တော်နှစ်ယောက်ကတော့လူမှုကွန်ရက်မှာဒါမိမိနဲ့အတူတူဇေယောင်နှံကစားရင်းနဲ့အမကလည်းနော်ဆိုတဲ့စကားလေးနဲ့ပရိသတ်ရဲ့အချစ်ခင်အားပေးမှုကိုရရှိနေတဲ့ကီကီလေးနဲ့ကီကီလေးရဲ့မိမိမက်ခိုင်းစစင်ထုံးကိုထထုတ်ဖိတ်ခေါ်လို့ထားတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါ parenting ကဏ္ဍလေးမှာကီကီလေးကိုပေါ့နော်ဒီလိုမျိုးစကားတွေပြောတတ်အောင်လို့ဘယ်လိုမျိုးသင်ကြားပေးလဲဆိုတဲ့အကြောင်းလေးကိုထထုတ်တဲ့ရဲ့ interview ကောင်းဝင်လေးတင်ဆက်မှာပဲဖြစ်ပါတယ်။ကဲကီကီလေးနဲ့မမရီမင်္ဂလာပါရှင်။လာပါဟုတ်ကဲ့ပါကဲအခုပေါ့နော်ကီကီလေးကိုဒါတတီအရင်ဆုံးမေးမယ်ကီကီလေးကအခုအသက်ဘယ်လောက်ရှိပြီလဲ၄နှစ်၄နှစ်အော်အဲ့တော့တတီကအဲ့လိုမျိုးပေါ့နော်ဘယ်လိုမျိုးဒီအရွယ်စကားတွေကိုဘယ်ရွယ်ကနေပြီးတော့တမီးကနေပြီးတော့စပြီးတော့ပြောတတ်တာလဲ၄နှစ်ဆိုတဲ့စကားလေးတွေဖိဖိမိမိဆိုတာတွေကိုဘယ်ရစပြီးစကားပြောတတ်တာလဲခူမဘယ်မွေးအဲဒါလေခူမမွေးပြီးသွားတယ်အဲ့မှာအခုမမေပိုက်တရားနဲ့ထွက်လာပြီော်လေအခုတော့လေစကားပြောတတ်နေပြီ။အော်မမေပိုက်တရားထွက်လာပြီတော့အခုတော့လေစကားပြောတတ်နေပြီတဲ့။ကဲမမရေဒါကတော့ဒါခလေးမမကိုမေးဖို့ရည်ရွယ်နေတဲ့သူ့ကိုတစ်ဆက်တည်းမေးပြသွားတာပေါ့နော်။ဒီလိုမျိုးတသက်လက်နဲ့အဲ့ကီကီလေးကပေါ့ဘယ်ရွယ်တွေကစပြီးတော့စကားတွေပြောတတ်နေပြီလဲ။ကီကီလေးကစကားကိုရှစ်လတွေကစကားစပြောတယ်။ဟုတ်ဟုတ်။အော်အဲ့တော့ဒါကီကီလေးကရှစ်လတွေကစပြီးတော့စကားပြောတာပေါ့နော်။အဲ့တော့ဒါဒီမမေနဲ့ဖေဖေမှာဆိုလို့ရှိရင်ရောကီကီလေးကဘသူ့ကိုပို့ချစ်လဲ။နှစ်ယောက်လုံးကိုပို့ချစ်တယ်နှစ်ယောက်လုံးကိုပို့ချစ်တယ်ဟုတ်ကဲ့ပါရှင်အဲ့တော့ဒါအဲ့တော့ဟိုကီကီလေးကပေါ့နော်မမဒီသူ့ဒီလိုမျိုးဖြစ်လာအောင်လို့တော်တော်လက်လေးနဲ့လိမ္မာရင်ကျေးရဲ့ကလေးလေးဖြစ်အောင်လို့ဘယ်လိုမျိုးပြုစုဆောင်ရှောက်ပေးလဲဆိုတာကိုလည်းပြပြပေးပါအောင်ရှင်ဟုတ်မောင်နေနေကတော့ကျမရေးပိုင်းကတော့ကီကီလေးရဲ့ဆရာဝန်ညွှန်ကြားတဲ့အတိုင်းပဲဟိုတလွဲမသွေပေါ့နော်ဆရာဝန်သူ့ရဲ့အထူးခုဆရာဝန်လေးညွှန်ကြားတဲ့အတိုင်းပဲအဲ့ဒီအတိုင်းပဲညီမပြုစုဆောင်ရှောက်တယ်ဟုတ်ကဲ့တွတ်တာကတော့သူကငငယ်ကလေးကတွတ်တယ်อ๋อโอเคโอเคตั๊ดตาก็ตัวงงๆเนี่ยตั๊ดตาป่ะไอ้เนาะตูเสียวินอ่ะอ๋อมาคลีสรเลยโหตะมี้อูนี่แหละဖြစ်တယ်ဆိုတော့ဘယ်လိုမျိုးဂယူဒီဇိုင်းเนี่ยညွန်ကြားပြီးတော့မမကနေပြီးတော့ဆံဝင်ညွန်ကြားချက်တွေကိုဘယ်လိုမျိုးအထူးပြုပြီးတော့လိုက်နာဖြစ်လဲရှင့်ဟုတ်เสียวินညွန်ကြားတွေကတော့အဓိကကာကွယ်ဆေးပုံမှန်ထိုးရာရဲ့နောက်ပြီးတော့သူ့အကျွေးမဲ့အစာအာဟာရနောက်ပြီးတော့ကီကီလေးက तू ကမွေးတော့ကအောင်ချိန်လည်းမပြည့်ဘူး။နောက်ရက်လည်းမစီဘူး။အဲအဲ့ဒါကြောင့်မို့လို့သူကပုံမှန်ကလေးတည်းညှက်တယ်။နောက်တော့လက်ဘင်းလည်းအချင်းပတ်သွားသေးတယ်။လက်ဘင်းလည်းအချစ်ပတ်သွားတော့သူကအောက်ဆီဂျင်ကန်ထဲမှာထားခဲ့ရသေးတယ်။အဲ့ဒါကြောင့်မို့သူကပုံမှန်ကလေးတည်းနည်းနည်းလေးတီးတယ်။တီးတဲ့အတွက်ညီမသူ့ကိုအဲ့ဒီ nutrition ထောက်တာနဲ့လည်းညီမပြရတယ်။ nutrition ထောက်တာညွှန်တဲ့အတိုင်းပေါ့နော်။အစားတောက်တွေကတော့ကျွေးရရှင့်။ဟုတ်ကဲ့ပါရှင်။အဲ့တော့ဒါကီကီလေးကအခုဗီဒီယိုဖိုင်လေးတွေမှာဆိုလို့ရှိရင်မမီနဲ့အတူတူကစားတဲ့ဗီဒီယိုဖိုင်လေးတွေကအများကြီးပဲပေါ့နော်။သူလေးနဲ့အဲ့လိုမျိုးပေါ့တဏိတာမှာဘယ်လိုမျိုးအဖော်ပြုပြီးတော့ကစားဖြစ်လဲဆိုတာကိုပြပြပေးပါအောင်ရှင့်။ညီမလှုပ်သမျှအလုပ်တိုင်းကိုကီကီပါတယ်။ဟုတ်ကဲ့။ဟုတ်။ညီမအဝတ်လျှော်ကြီးလည်းသူပါတယ်။ညီမမီးဖို့တိုက်ရည်လည်းသူပါတယ်ဟုတ်ကဲ့ဟင်းချက်ရည်လည်းသူပါတယ်အစားစားရအမိဘေးမှာအမြဲတမ်းပါတော့လေဟိုအကုန်လုံးကို तू ကတိနေတယ်လို့ဖြစ်သွားတယ်ရှင့်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သူ့နားကို तू ကပေါ့နော်မမအလုပ်လုပ်တဲ့အချိန်ဒီမှာဟိုယူသွားတဲ့အခါမှာအနားမှာရှိနေတဲ့အခါမှာဆိုရင်မမစီကနေပဲ तू ဘလို့တွေတင်လဲအဲ့လိုမျိုးပေါ့မမီးဘာလုပ်ပေးပါအဲ့လိုမျိုးတခုခုဘယ်လိုမျိုးပြောတာမျိုးရှိလဲ तू ကဟုတ်ဟိုညီမအဝတ်လျှော်နေရဆိုရင်အဝတ်လျှော်ပြီးလှမ်းပြီးဝတ်လျှော်စားထုတ်ပြီးအင်ကြီးလှမ်းရင် तू ဂျိတ်လေးတွေယူပေးတယ်ဟုတ်ကဲ့ဂျိတ်ယူပြီးတော့အင်ကြီးလေးတွေ तू ကလှမ်း तू အင်ကြီးအသေးလေးတွေကို तू ကလှမ်းပေးတယ်ဟုတ်ကဲ့မီးဖို့တိုက်မဲ့ဆိုရင်ဘေးကနေပြီးတော့အမွှေးကြီးလေးဖြန့်ပေးတယ်မီးဖို့တိုက်ဟင်းချက်ရည် तू ဘေးကနေပြီးတော့ကြက်သွန်ခွာပေးတယ်ဟုတ်ကဲ့ပါအဲ့တော့ဒါဒီဗီဒီယိုဖိုင်လေးထဲမှာဆိုလို့ရှိရင်ဇေယောင်နှံကစားတာပေါ့နော်တကယ်ကိုအမေဆုံးကိုလည်းကီကီကတိနေပြီတိနေပြီဆိုတော့ဇေယောင်နှံကစားတာကကြတော့ကောအဲ့လိုမျိုးဒီမတ်သမီးရလားသူကိုယ်တိုင်ပဲကစားဖြစ်နေရလားဟုတ်ညီမကကီကီလေးတနှစ်ကလေးကဈေးစရောင်းဖြစ်တယ်ဟုတ်ကဲ့ထဲဆိုင်လေးဖွင့်လာတယ်အဲ့ဆိုသူကဇေယောင်နှံလေးကိုအသွားလောက်သူကနင်းနင်းသဘောပေါက်နေဒီလိုအသီးနှံအသားငါသူနားလေတာတော့ညီမဈေးသဝဲ့ရေသူ့ကိုခေါ်ရတယ်ဟုတ်ကဲ့ခေါ်ရတိုင်းသူစားချက်နဲ့ဟာလီလက်ညှို့ထိုးပြီးအဲ့ဒါဘာအသီးလဲဘာအသားလဲသူမင်းရဲ့ညီမလေးပြောပြတော့အမြဲတမ်းသူဒီဟင်းချက်တဲ့အစာအသောက်တွေနဲ့ပတ်သက်ပြီးတော့သူမစိမ့်ဘူးပေါ့နော်အကုန်လုံးနှိပါသူတိသွားတယ်ဟုတ်ကဲ့ပါရှင့်ကဲဒါဆိုရင်ဒီတစ်ခါတတိယကီကီလေးကိုမေးမယ်အဲ့တော့အိမ်မှာမမေ့ကိုကီကီကဘာအလုပ်တွေကူပြီးတော့လုပ်ပေးဖြစ်နေပြီလဲပြောပြပေးပါအောင်ကီကီကအခုလေว่าไอ้นี่แลงกี้อ่ะบะเฟ่อ่ะเลยว่าดิโลမျိုးทิมิซ่าเองดิโลမျိုးฉายเนี่ย
ခုံလေးဖျက်ပြလေးရူပြော်လေးဝတ်တယ်မမလေးကြိကြလေးချဲလေးကြိကြလေးဘန်ရောက်ဖျက်ပြကြရူပြော်လေးကြိကြလေးအင်ဂျီလေးကလမ်းပြာကလူကြီးအင်ဂျီလေးကလမ်းပြတယ်ဟုတ်ကဲ့လူကြီးအင်ဂျီလေးလမ်းပြတာပေါ့နော်အဲ့တော့ဒါဖေဖေနဲ့မမီမှာကိကိကဘသူ့ကိုပို့ချစ်နေအောင်လောက်ချစ်တယ်အော်နေအောင်လောက်ချစ်တယ်အဲ့တော့ဒါဖေဖေကနေပြီးတော့ဟိုကလမိုင်းနောက်လိုက်သွားမယ်ဆိုတော့ကိငိုတယ်လေဘာလို့ငိုတာလဲကိလေဖေဖေကချစ်လို့အော်ဖေဖေကိကချစ်လို့ဟုတ်ကဲ့ပါအဲ့တော့မမေအတူတူကစားပေးတယ်မမေကိုရောကိကဘယ်လောက်ချစ်လဲအဖေဖေနဲ့မမေကိုကြည့်ကြလေပို့ချစ်တယ်ပို့ချစ်တယ်နေအောင်စလုံးကိုပို့ချစ်တာပေါ့ဟုတ်လားအဲ့တော့ဒါကိကအဲ့ဒါဆိုရင်မနဲ့မူးလဲမိဆိုရင်အရင်ဆုံးဘာစလုပ်လဲပြောပါအောင်တတီနဲ့တငယ်ချင်းတွေကိုဟောဟွန်းအရင်ကတော့ဒီမတိတော့ဟောမမှတ်မိတော့အဲ့တော့ဒါအခုရောဟိုမုတ်စားခဲ့သေးလားသမင်းရောဘာဟင်းနဲ့စားခဲ့သေးလဲဟွာမုတ်ကတော့ဒီကလေမစားခဲ့ဘူးဟုတ်ကဲ့ဒီကလေဟွာဒီကလေမုတ်ကကလေမလာခင်ကစားခဲ့တယ်မလာခင်နဲ့စားခဲ့တယ်ဟွာကကအဲ့လိုမျိုးကအာလူကျော်ရင်းနဲ့စားခဲ့တယ်အာလူကျော်ရင်းစားခဲ့တယ်အဲ့တော့ဒါကကဘာမုတ်ကြီးကြိုက်လဲတငယ်ချင်းတွေကိုပြောပြပါဘာတင်ငဂျင်းနီယာလေးခုလေးအတီးတီးလိုက်ကြကြိုက်တယ်လို့မျိုးဝက်ဖာတော့ဟုတ်ကဲ့အလူကျော်တော့အဲ့ရလေးလိုက်ကြကြိုက်တယ်ပန်းတီးတော့စပတီးတော့လိုက်ကြကြိုက်တယ်ဟုတ်ကဲ့ပါအဲ့တော့မမီကကြောင်းသွားတော့မုတ်ဘူးထဲမှာကိလေးကိုဗာမုတ်တွေထည့်ပေးလေဝါအတီးလေးထည့်ပေးပါလို့ပြန်မမီကထည့်ပေးတယ်ဝါကိရလေးဗာမုတ်လည်းပြောပြနေတယ်လေမမီအဲ့ဒီကြိုက်လေးမမီလေးကြိုက်တဲ့မုတ်လေးထည့်ပေးတယ်အတီးမရှိတော့မမီကကျူးမီပဲထည့်ပေးပါလို့ပြောရင်မမီကထည့်ပေးတယ်မမီကထည့်ပေးတယ်ဝါလေအတီးမရှိဘူးကီကီလိုပြောရင်လေဟုတ်ကဲ့မမေကလေဟွာကျူမီပဲတဲ့ခြေရောမယ်လို့ဖေဖေပြောရင်လေကြာလေရှားတယ်လို့ပြောလိုက်တယ်ရတယ်လို့ပြောလိုက်တယ်အော်ဟုတ်ကဲ့ပါအဲ့တော့ဒါကီကနေပြီးတော့မမေကိုဗာမုတ်ဗာမုတ်ထည့်ပေးပါဆိုပြီးတော့ပြောတာပေါ့နော်ဟုတ်တယ်အဲ့တော့ဒါဖေဖေနဲ့မမေနဲ့ဆိုလို့ရှိရင်ရောကီကဘလို့ကစားဖြစ်သေးလဲတငယ်ချင်းတွေကိုပြောပြပါဖေဖေရဲ့ကီကလေဟွာကဲကိုစီလာရဲ့ကစားပွဲမှာလောပြောင်းပြပြကစားပေးအိမ်မလေးကိုစီလာရဲ့ကစားရင်လေပြပြလေးကီကူလေးဆိုင်နေလေအိမ်မလေးကီအယုံဤဖလိုက်ပြပြလေးဘိုင်းလေလို့ပြောပြီးတော့အဲ့ချိန်မှာကီကြလေးခွာပြကိုစီလာကစားလေးကီကူပြကိုစီလာကမြင်ရရင်ဖျက်ကဲ့ရလေညော့ညုတ်တိဆိုင်စားလို့ပြပြပြဟာဆိုပြဆက်လို့အော်လေဟုတ်ကဲ့ပါအဲ့တော့ဒါဖေဖေနဲ့ကစားတာပေါ့နော်မမီနဲ့ကတော့ဈေးရောက်လာလဲကစားတာပေါ့အဲ့တော့အမကလည်းနော်အမကဒီနေ့အရန်နေလာနေရပဲဟုတ်လားဟုတ်တယ်မမီရလေခုလေမမီကုတ်ပြင်မိတာမမီကပြင်မိတာကီလေးကိုအဲ့တော့ဒါဟိုတကယ်လို့ဟင်းချက်တန်းကစားမယ်ဆိုရင်အမရဲ့အမစီမှာဘာဟင်းနေလာဝယ်လို့ရလဲအမစားတော့ဆိုင်မှာငားတယ်ရောဇိုကင်းနေရောငားတယ်နေရောချက်ကင်နေတော့အတိအလေးတော့လာဝယ်လို့ရတယ်လာဝယ်လို့ရတယ်ကျန်တဲ့ဟင်းနေလာဝယ်လို့မရဘူးလားတတိယကျန်တဲ့ဟင်းလေးရတယ်ကျန်တဲ့ဟင်းနေဘာဟင်းနေရလဲအမကြီးအဲချိန်တဲ့ဟင်းနေပေါ့ချိန်တဲ့ဟင်းနေရတယ်အဲ့တော့ကိကိအဲ့လိုမျိုးအိမ်မှာထမင်းချက်တယ်ဆိုလို့ရှိရင်ဘာဟင်းနေနဲ့ချက်တော့တချာဟာနေကြီးချက်တယ်ဝါမမီရလေဝါရှောက်တီးတောက်လို့ဘာလို့ဘာကဘူးတီနဲ့တော့ဝယ်လို့ပြောလိုက်အဲ့ဆိုရင်အမကအဲ့ဒါဆိုရင်ဟင်းချက်လို့ရှိရင်ရှောက်သီးတုတ်ကိုဘူးသီးနဲ့တုတ်မှာပေါ့ဟုတ်တာပေါ့ဘူးတီတာတုတ်ဝါရေလိုမျိုးလေဘူးတီလိုမျိုးတခါတည်းလိုမျိုးဒါနဲ့လိုမျိုးလီးထည့်လိုက်မယ်လေအော်လီးထည့်ပွားရင်တော့လိုမျိုးတမရတီးတင်ညက်ပေးမယ်ပြီးတော့တမရတီးကိုလေလိုမျိုးအခွန်လေးလည်းခွာမယ်ပြီးတော့လေတမရတီးကိုလည်းအသားလေးကိုလေလိုမျိုးတတိလေးကိုလိုမျိုးချောပြောက်ထည့်ပေးမှာအော်ချောက်သီးတုတ်ပေါ့အဲ့ဒါဆိုအမအဲ့ဒါဆိုအမချောက်သီးတုတ်ရပြီပေါ့နော်အဲ့ဆိုအမဆိုင်မှာဟိုမှာဟမ်ဘာဂါရောရလာရင်အမဟမ်ဘာဂါအခုနုဟိုကရောတော့ဟမ်ဘာဂါရှိတယ်အခုတော့လေဟမ်ဘာဂါမရှိတော့ဘူးဟုတ်လားဟမ်ဘာဂါဘာဖြစ်လို့ရောအမရဲ့ဆိုင်မှာမရှိတော့တာဟွာမရှိချင်လို့မရှိချင်တော့လို့ဩဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့ချောက်သီးတုတ်ပဲစားလို့ရမှာပေါ့နော်အမဟုတ်တယ်โอเคချောက်သီးတုတ်လေဒီနေ့လေအရောက်ရှိလားအရောက်နဲ့ဆိုရင်တော့ကစားလို့ရပေါ့ဟုတ်တာပေါ့နော်အဲ့တော့ဟိုအယုံနဲ့ဆိုလို့ရှင်တော့ရှောက်သီးတုတ်လုတ်ပြီးလို့ရတာပေါ့နော်အမရိုက်လေးကဘူးတီရောက်ရှိတာဘူးတီဘူးတီဘူးတီလည်းရှိရဲအဲ့ဆိုနောက်တစ်ခါကြလို့ရှင်အယုံအဲ့မှာအကုန်ဝယ်ထားလိုက်မယ်နော်တတီအစုံဒီနေ့တော့ဘာရောက်ရှိရလဲဒီနေ့လားဒီနေ့ကဟိုမှာတတီအိမ်မှာယူခဲ့ဖို့မေ့သွားလို့ကိလေဟုတ်သားပဲနော်ဒီလို
အိမ်မှာရောက်ရှိလားဒီလိုအိမ်မှာရှိတာပေါ့အယုတ်ရှိတာပေါ့ဟုတ်တယ်ဒါပေမဲ့ဟိုကိကိလေးတော့အဆုံပဲရှိမလဲဟိုကိကိစီမှာဟမ်ဘာဂါတွေရောပြီးတော့အများကြီးပဲလေဘေဘီကွန်နေကောအများကြီးရှိတတိမှာအဲ့လောက်မရှိဘူးကိကိပါလေကစားစရာအခုအများရှိပါဟဲ့အဲ့ဒါဆိုရင်ပြောပါအောင်အမရဲ့အမမှာကစားစရာဘာတွေအများကြီးရှိရတော့ဟင်းချက်တဲ့အိုးရခွက်တွေပြီးတော့ငငယ်ဆုံးနေလူမျိုးစုဘူးလေးတွေအခုလေကိကိမာရင်နုကိုစုဘူးအောင်ဖြစ်တော့ဟိုလိုမျိုးလေအေးပြောပါဟိုဇီကွတ်ဇီကွတ်စုဘူးနဲ့လောက်လို့မရတော့ဟိုလေကျွတ်စုဘူးလေးနဲ့လောက်လို့ရပြီအော်ဟုတ်ကဲ့ကျွတ်နဲ့စုလို့ရပါတော့အမကျွတ်စုဘူးလေးအဲ့လိုမျိုးကျွတ်စုပြောရလေအနည်းအောင်လေးအဲ့ရလေးမမီရလေးတီတီတေးရောရလေးလာပို့ရလေးကိကျလည်းမတိပန်လိုက်အဲ့နေလို့အော်အဲ့လေအဲ့ရလေဒီနေ့လေမိမကို surprise လုပ်ရလေကြပြနာထုံနေအဲ့ရကိကျရလေမိမ surprise လုပ်မယ်ပြပြကလမ်းနဲ့အောက်ပြပြကမျိုးလုံးမိတ်ပြီးတော့လေကြလေပြီးတော့ဝါဆိုပါကပြောဝါအဲ့ဒီချိန်မှာကိကျလေကလည်းမျိုးဖိဖိနဲ့တူတူကစားနေရအော်ကစားကစားပွားကိရေချိုးတယ်ရေချိုးတယ်အော်ဟုတ်ပြီအဲ့တော့ကစားစရာတွေကိုဘယ်သူပဲဝယ်ပေးတာပုံများလဲကိလေးကိုအခုတည်းအများကြီးရှိသွားရင်အများကြီးရှိသွားပြီအော်အဲ့တော့ထပ်ဝယ်ဦးမလားကစားစရာမဝယ်တော့ကိကျလေဝါမဝယ်ရကျွန်မကစားစရာလေးဟောင်းဝမ်းမကိဝယ်တော့မယ်ဟောလိမ်မာလိုက်တာကြည့်ပါဦးကိလေးကဟောင်းတော့မှအစ်စ်ဝယ်မှာပေါ့အော်ဟုတ်ပါပြီရှင်အဲ့တော့ဒါကိကတခြားဘာပစ္စည်းတွေဝယ်ရတာကြိုက်သေးလဲပူဇာသေးလဲဟိုမုတ်တွေလည်းဝယ်လို့ရတယ်လေမုတ်တွေရလေခုတွေဟိုအကုန်လုံးကုန်သွားရင်တော့လေမမီတို့ဖေဖေတို့ကလေမုတ်တွေကုန်သွားရင်ဝယ်ပေးမယ်လို့ပြောလေကိကလည်းအရန်လိုက်မှလေမမီတို့ကိကလည်းစုချတယ်စုချဘာလဲစုချအရောက်လည်းစုချတယ်မုတ်တွေလည်းစုချတယ်ဟိုကတော့လေကြောပြလာလေကအရန်လိုက်မှလို့လေဖေဖေကိကလည်းအာလူချော်ရောတခြားလောင်းတို့ကိကုစုချတယ်အဲ့မကပျော်ပျော်ကြီးကြလေအာလူချော်နဲ့သုံးရှိလို့လေအရှမ်းပြောဟာပြက်ကိကုလေးဟာကိကိလေးဖဖာဆိုးတယ်လေဝေဖာတစ်ခုဝယ်ပေးတယ်ဝေဖာတစ်ခုဝယ်ပေးတယ်အော်အဲ့တော့စုချတဲ့မုတ်တွေကိကပျော်တာပေါ့နော်ဟုတ်တယ်ကြရှမ်းပြောဟာစုချရင်အော်စုချတယ်အဲ့တော့ဒါကိကိလေးလိမ်မာတဲ့အခါမှာဖေဖေနဲ့မမီကအဲ့လိုမျိုးစုချတာပေါ့နော်ဟုတ်တယ်ว่าအခုလေကိကျလေအခုလူမျိုးကျလေကြပြဆိုချင်နေပြီကြပြဆိုချင်နေပြီလားအဲ့တော့ကဲအဲ့ဒါဆိုရင်တတိကိုကြပြဆိုပြပါအောင်ထပ်ပြီးတော့ဖေးကြပြလဲဆိုတော့ကိစင်းစားလောက်အောင်မေးအင်းစင်းစားလိုက်အောင်ခဏအချိန်ယူမလားချိန်ယူမယ်လေအဲယူမယ်လေနော်အဲ့ဒါဆိုရင်ဒါဆိုလေကိကိလေဟာနတ်နတ်တီနတ်ဒူင်းတချင်Yes, ဟုတ်ပါပြီ။ Okay, အဲ့ဆိုနားစင်မယ်တငယ်ချင်းတွေနဲ့။နနတီနဲ့ဒူရင်ဟာတငယ်ချင်းတွေပါ။တနေတော့ကရဖြစ်ချာဒူရီရီအောင်စုနေချာ။နနတီရဲ့မျက်နှာလေးစိုးချတဲ့အကျွဲသူတို့နဲ့ရန်ဖြစ်နေတဲ့အောင်ပေါ့ချကွယ်။နနတီနဲ့ဒူရင်ဟာတငယ်ချင်းတွေပါ။တနေတော့ကရဖြစ်ချာဒူရီရီအောင်စုနေချာ။နတီးရမျက်နာလေစူးချက်တရားကျွဲတော်တော့နဲ့ညံဖြစ်နေတဲ့အောင်ပေါင်းကြကိုတော်တော့နဲ့ညံဖြစ်နေတဲ့အောင်ပေါင်းကြကိုတော်တော့နဲ့ညံမဖြစ်နေတဲ့အောင်ပေါင်းကြကိုကိုတုံးလိုက်တာဝါလေးဒီနှစ်ပုတ်ကိစိုးရကိကြလေးခုနလေးဝါတုံးပုတ်လို့ပြောတာတယ်အင်းလေတုံးပုတ်လို့ပြောတာတယ်တပုတ်ကြံနေတယ်စိုးမလားအဲ့လေကိကြလေးဒီနပောက်ကိစုံမယ်ဆိုဘူတီတရှင်ကိစုံပြအောင်โอเคကိစုံပြပါအောင်အဲ့ဒါဆိုဘူတီလေးရောဝါတောက်တောက်နီနီဖိုးဝါရောရောင်စပန်းကိုကိုရေပြမှုနဲ့တူတယ်လာချင်လောလောချက်တောင်စီမီမီနဲ့နဲ့တီပိုင်ပိုင်တက်တက်အရရှေဖေပြီးပြောရင်လေစူရီထောင်လို့တော်တာချင်းမီမီတူရင်ဒီဒီဟာကိုဘွားကိုလေကိကြလေးကကိုရင်ကောင်ကပြာဆိုရကိုရင်ကောင်ကပြာလဲဆိုပြအောင်မယ်ကဲဆိုပြပါအောင်ကိုရင်ကောင်ကိုရင်ကောင်တီးတီယုံမကောင်မစီလဲဆာဟင်းနဲ့ဆာဟိုနဲ့ဒီဘူးလားသူ့လက်ခြေထဲဆင်းနေတာဒွန်မီဝိုင်းပေါ်မှာရိုက်ပါဟာမောင်းပါချမ်းသာပေးနေကွာချမ်းမင်းပွဲကိုထားရအိုးတွားတော့ကိုရင်ကောင်ကိုရင်ကောင်ကိုရင်ကောင်ကိုရင်ကတီးတီယုံမကောင်မ
เมสิเลซาฮิลาซาฮอนาดิฮูลาตูลาเชเลเซนิดาดูไม่ไหวพอมาใช่ป่ะฮะหมอป่ะฉันน่ะไม่เป็นไงกว่าฉันไม่ป่วยโอทายอตัวเราก็ยังเก่าก็ยังเก่าโอเคก็ตัวเล็กด่าตะเกียร์ตัวเราเนาะกระเบียร์เด็กกูยุบยาตัวเว้ยด่าตั้งเงี้ยเจนิโอกิลี่ไอ้ดอกกิลี่ขนาดนั้นแล้วไม่มีโอติดิสับอยู่ไม่กูเลยไม่แล้วไม่ยาละ ยาเลยโอเคแกไอ้ดอกถ้าว่ากิกิเลียตะเกียวเว้ยตัดดาเว้ยเนาะญาติมาเลยอ่ะสโลชั่นเลยกิกิลีเนี่ยญาติมาเลยจ้ากันนี่ปิ๊ดดาเปเป้เนี่ยเว้ยพี่ๆบ่เนาะเปล่าเสียไม่รู้เว้ยเนี่ยอลุโลตีนี่แหละอไทม์พ้องญีญีเนี่ยกิษาเลยอ่ะมัดเตียเลยยอชื่อแกตีล่ะอะล่ะเลยโหแล้วมันเลยฟันเปรตตะเดียวเป้ๆไปบ่าวชิโหตูเนี่ยอ่ะไทม์เมียเสียไม่รู้ดาอะแล้วทะเมซ้าจิ๋มเว้ยโอเคบลูตามีอย่างอัจฉริยะจ๋าเลย
sala sala ไอ้ chain มาทําเนี่ยฮีลีเนี่ยตัวซาไล่อ่ะมาตัวจินัดอ่ะจินัดโอเคไอ้ฮาลีนี่ရှိတယ်နောက်ပြီးတော့အမှတ်တရားတစ်ခုကတော့ညီမတို့ဒီလာရှိုးသွားကြတယ်ဟုတ်ကဲ့လာရှိုးမန္တလေးလာရှိုးပြည်ဦးလွင့်ဘောနော်အဲ့ဒါရှောက်တလဲကြတဲ့ chain မှာလမ်းမအိုလမ်းကိုယ်ဝိုက်တယ်နဲ့ဆိုတော့အရန်ပြစ်မှန်းတယ်အရန်ပြစ်မှန်းတော့တကားတော့ဟိုကားမောင်းသမားလွယ်ကျွန်တဲ့လူတွေတယောက်မှမလှုပ်နိုင်တော့ဟုတ်ကဲ့မလှုပ်နိုင်တော့အရန်ပြစ်မှန်းနေတဲ့ chain มาโลเลยสรตะลั้นลงตู้มากาแล้วมูไม่เป็ดอูบามาไม่ผิดเบเนตะลั้นลงซ้าว่าดาท่องช่าซ้าลาไอ้ไลซ้าลาไอ้ไลเนี่ยอะห่ารอมัดเตียอ่ะเออคี้ตั้วรอเลยอสินปีอ่ะบ่เนาะคี้ตั้วรอตู้โหเป่อล่ะบลูบลูမျိုးရှိလဲตู้เป่อเลยตู้คี้ตั้วยนုံน่ะปั้นน่ะบาตะคามาไม่ရှိဘူးโอเคโอเคเออดาตะเก้โหเบ้บ่เนาะเหล่มมาเนี่ยคลีนเงินเลยเนาะโอเคပါရှင်ပြီးတော့ติจินาจ้ะรอเลยดาคี้ลีก็เลยตั่วตาสรอดีอะคู่ดี parenting กันาลีสรแล้วมีบ้านเนี่ยตาตะมีปอนเนาะคลีปิสุส่งชอยนี้แลนเลนี่กูอธิกท้าไปแล้วเปล่าเนี่ยสรคลีเนี่ยถ้าจ้างหมูจ้ะรอญาติมาลีบลูยื้อฉิมเลยบลูแล้วสรอะคู่สรุปရှင်เมเมอกုံลงก็เลยดีเยลีเนี่ยเนี่ยซะไปแล้วถ้าเบมูจูมาท้ายอ่ะมะเลยနိုင်ငံเจ้ามาท้ายอ่ะมะล่ะอโซยาเจ้ามาจ้าท้ายอ่ะมะล่ะปอนเนาะไปแล้วโกบ่ายเจ้าเนี่ยอะแท้เจ้าเนี่ยท้ายอ่ะมะล่ะสรุปแล้วเวเก้เมียขึ้นเนี่ยสรคลีเนี่
Shangong private jang ni ko long no nyima na mle u she. Da ba mai aku song san ya ta law tacho private jang ni le shi ye bo no. Private jang tha le asin phi ye, so ya jang tha le asin phi ye. Da mai kiki li ka cha ro tu a myesi a ne ro li. Myesi yan a ne ro so ya jang ma tha yin akhan kan ma lu mya de bo no. Lu mya ro di chao tin mo ma mye ya da lo white bone ma mye ya da ro. Now tu तू मती रहा मी में सोई ले वो तो छा मी में क्ली रही ले म्याई शी जो तू जो म्या ने ने म्या लुम्या तला म्या लुम्या तो आमला बो ना ऐलो म्यूले से ना मी ये प्राइवेट जाऊँ सोई ना खैंड खैंड मानना से तो से लाओ बैठा रह जो ने ने पूरा तू आयों साइड लुप काउन हो ना अरे निमारो मी ताजू चेनी रों में เปียวเลยอย่างเปียวเลยหุล่ะกิลิจ้องตัวให้เปียวล่ะเปียวเลยจ้องมาเลยติงเงินเช็คอายไปปะเนี่ยเอาตองชื่อไปเลยกิ่เอ๋กว่ากิ่เปียมั้ยอืมมีโอเคนึ่งเมยเปียมั้ยโอเคตุ๊ชื่อเดฟรายาชื่อเดชุดตองชื่อเดมีชื่อนาชื่อเดชุชโชชื่อเดโยชื่อนาชื่อเดสตุลาชื่อเดอะมีราซุซาชื่อเดกิกิชื่อเดกิกิชื่อโอโจคันชื่อเด ဟုတ်တငယ်ချင်းနေဘယ်လိုတွေကစားကြလဲကိလေနမျိုးညာရဲဆိုတော့တခြားတငယ်ချင်းတွေရှိသေးတယ်တခြားတငယ်ချင်းတွေရှိသေးတယ်ဝါတန်တန်ရှိတယ်တိတ်တိတ်ရှိတယ်ပြီးတော့တူတူရှိတယ်တူတူရှိတယ်အဲ့တော့ဒါတငယ်ချင်းတွေအကုန်ပြီးပေါ့နော်တော်ကုန်ပြီဟုတ်ပါပြီကဲအဲ့တော့ဖြေးပြတာကျေးဇူးတင်ပါတယ်အဲ့တော့ဒါเจ้ามาဒါဟိုကလေးပေါ့နော်ကိလေးကနေပြီးတော့ဆရာမတွေပေါ့တငယ်ချင်းတွေနေဒီလိုမျို
သူတောင်းကိုသူကြောက်တယ်ပေါ့နော်နောက်ပြီးတော့အမေနဲ့သူမခွဲနိုင်ဘူးအဲ့ဒီဟာကိုတော်တော်လေးတော့ပြင်ပန်းတယ်ဒါပေမဲ့ကိကိလေးရဲ့ဆရာမတွေအရန်တော့တယ်ဟိုဒီတစ်လားနှစ်လားအတွင်းမှာကိကိကိုမိဘတယောက်နားလဲသလိုမျိုးကိကိလေးရဲ့အကြောင်းအကုန်နားလဲသွားတယ်ဟုတ်ကဲ့နားလဲသွားတော့ကလေးကိုစိုက်ကိုသဘောလေးနဲ့ကလေးကို train ပေးတယ်
ထရပြီးတော့နောက်ပိုင်းအကြောင်းကိုသွားဖို့တကူတကပြောစရာမလိုတော့ဘူးရှင်ဟုတ်ကဲ့ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒါခုနကရောညီမလေးဖြည့်သွားတဲ့အထဲမှာကိလေရဲ့ကျမ်းမာရဲ့အခြေအနေလည်းပါတာပေါ့နော်ကိလေရဲ့ကျမ်းမာရဲ့အခြေအနေကိုလည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ကိလေကသူမွေးတုံးအားသာအဲ့ဒီဒီလိုလာမစေးပေါင်မပြေးတာကြောင့်ဒါလူညက်ပေမဲ့ကျမ်းမာရေကတော့သူ့မှာထူးထူးခြားခြားဘာမှမရှိဘူးနောက်ကိကသူအကောင်သာသေးနေပေမဲ့လीဟိုဟိုနေမကောင်းဖျားမကောင်းဆိုတာလေလीရှားတယ်တော်ယုံဘာမှမဖြစ်ဘူးကိကီကဘာလို့ဆိုတော့ तू อ่ะအစားအသောက်ကို तू อ่ะမငင်းဘူးဘာတခုမှအကုန်စားတယ်အချိန်မှန်စားတယ်နောက်ပြီးတော့ तू ပါရအမြဲတမ်း तू ဖူးလို့ဖြစ်နေမှာဟုတ်ကဲ့ तू ပါရော်လို့မဖြစ်ဘူးအဲ့ကြောင့်ဟိုအစားကိုပဲ तू စားတယ်နောက်ထမင်းကိုမတရားကြိုက်တယ်ကြောက်ပဲလားမသိဘူး resistant အားတော့ဒါကောင်းတယ်ရှင်ဟုတ်ကဲ့နော်အဲ့တော့ဒီစကလုံးလေးတွေဘာတွေကြတော့ပေါ့နော်ခလေးငယ်လေးနားထဲမှာဆွဲနေအောင်လို့လीကိလေးကိုဘယ်လိုမျိုးတင် जा ပြပြသေးလဲရှင်ဟုတ်ကိကီက तू ရှင်းမှာတခုပြောရင်တခုမှတ်ထားတယ်ဟုတ်ကဲ့ဟုတ်ဟိုညီမတို့ဆိုခါလေးကြာရင်မိသားစုကိစ္စတခြားဟာတွေဆိုသူ့ရှေ့မှာပြောလို့မရအောင်ဟုတ်ကဲ့ပြောရင် तू อ่ะချက်ချင်းကိုသူမှတ်ထားတယ်မှတ်ထားနောက် तू อ่ะသူ့ရှေ့မှာမပြောနေလေတခြားနည်းနည်းဝေးဝေးလေးမှာ तू ကစားနေရဆိုပေမဲ့ကိုကဒီပါကိုမျိုးသားနဲ့စကားပြောနေရအဖြစ်အမေဘီနဲ့စကားပြောနေရအဖြစ် तू အလုံးတခြားဟာတစ်ခုလုံးနေလေ तू အာယုံကတစ်ခုဟာလွှင့်နေတယ်တွေ့နာတော့ကိုပြောနေတည်းများအကုန်လုံးကသူကကြားနေရတယ်။အွန်းသူမညံအားတကယ်ကိုကောင်းတာပေါ့နော်။အဲ့ဒါဆိုအဲ့တော့ true true လဲတင်စရာမလိုကျောင်းကနေပြီးရောပေါ့နော်။ဒီတကယ်လို့တင်ပြီးလိုက်ပြီဆိုလို့ရှိရင်သူလေးမှမှတ်မိနိုင်နေဆွာနေရရှိနေတာပေါ့နော်။ပြီးတော့ဒါအခုဒါကိလေးနဲ့ဟိုကစားတဲ့ video file နဲ့အတူတူလူမှုကွန်ရက်မှာပေါ့နော်။ဒါကိလေးကိုချစ်တဲ့သူတွေအများကြီးလည်းရှိသလိုပေါ့နော်။မကောင်းတဲ့ comment တွေလာရေးတဲ့သူတွေလည်းရှိနိုင်တာပဲလीနော်။အဲ့တော့ဒါကိလေးနဲ့ပတ်သက်ပြီးတော့ social media အသုံးပြုတာရောပေါ့နော်။မိခင်တယောက်အနေနဲ့ရောဒါဘယ်လိုမျိုး control လုပ်သွားမယ်လို့စဉ်းစားထားသေးလဲရှင်ဟုတ်ကွန်မန့်ကတော့အခုထပ်ထီတော့ဟို bad comment ကတော့ညီမတို့မတွေ့ဘူးရှင်ဟုတ်ကဲ့ဟိုတခုတလေကတော့တွေ့တာပေါ့နော်တွေ့ရဆိုတာကလည်းခါလီကြလဲကလေးကိုကောင်းစေချင်တဲ့သဘောနဲ့ပြောတာလည်းရှိရဲဒါပေမဲ့အဲ့ဒီဟာကိုကဟိုစိတ်ဆိုးစိတ်ညစ်နေမှာထက်စားရေးဒါလေးကကိုတရားလေးပြုပြင်လိုက်ဘယ်လိုပိုကောင်းသွားမလဲအဲ့လိုမျိုးလေးနဲ့ပဲစဉ်းစားရတယ်ဟိုတအားကြီးတော့တရားကို control လုပ်ဖို့မစဉ်းစားတော့ရှင်ဟုတ်ကဲ့ပါပြီးတော့ဒါကိလေးရဲ့ပုံရိပ်တွေကိုအသုံးပြုပြီးတော့လေဒီအဲ့လိုမျိုးကွန်ပျူတာရောက်နေရတယ်လို့လဲညီမလေး post လေးတင်ပြီးတော့ဟို page မှာပြောထားတာတွေ့ရတယ်ဒါမျိုးလေးတွေရောဘယ်လိုဆက်ပြီးတော့ control လုပ်သွားအောင်မလဲရှင်အရင်ကတော့ညီမဒီတိုင်းကတော့ကိစ္စမရှိဘူးရှင့်ဒါပေမဲ့တချို့ဟာလေးတွေကြာတော့လေဟို logo လေးတွေနဲ့ပေါ့နော်ကုမ္ပဏီတွေပါကြာ logo ခွင့်ပြုချက်လေးတော့တောင်းစီချင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ရှင့်ဟုတ်ကဲ့ပါအဲ့တော့ဒါငငယ်လေးနဲ့ပေါ့နော်ဒါချစ်ခင်မှုရပြီးတော့ star ဖြစ်လာပြီလေကိလေးကနော်အဲ့တော့ဒါသမီးမင်းကလေးလည်းဖြစ်တော့ကိလေးတဖြည်းဖြည်းနဲ့အသက်ကြီးလာတဲ့အခါမှာသူ့ရောဘယ်လိုမျိုးဘယ်လိုပုံစံလေးနဲ့ထိန်းသိမ်းဆောင်ရွက်သွားပြစ်မလဲပြောပြပေးပါအောင် parenting ကဏ္ဍလေးမှာမင်းကလေးဖြစ်တော့အဓိကညီမသူ့ဖခင်တယောက်ပဲအဓိကထားပေးရဲ့ရှင့်ညီမဖះရှိကိုအမြဲတမ်းသူဘေးနားမှာပါတယ်နောက်ပြီးတော့သူဘေးကလေးကသူအိတ်နေတဲ့အချိန်ပဲဖြစ်သူဒီတိုင်းနေနေတဲ့အချိန်ပဲဖြစ်သူကောင်းလေးကင်မလို့ဖះစာယူပေးတယ်ဘလို့ဆိုအဓိကကတော့ဘာသာတရားကိုသိတဲ့ကလေးတယောက်ကသူအလိုလိုစိတ်လေအေးချမ်းပြီးတော့နေထိုင်လဲရှင်ချေးရဲ့လို့ညီမထင်လို့လေဘာသာတရားကိုပဲအဓိကထားပြီးတော့သူသင်ပေးပါရရှင်ဟုတ်ကဲ့ပါအဲ့တော့ဒါကိလေးမိမိနဲ့တူဖះရှိကိုနေပြီလားကိလေးကရှိကူနေပြီခုတော့လေကြက်လေးလုံးဝဖြေကူတော့ခုကတော့လေကျေးစီကိုကန်နေရလေဟိုလူမျိုးတုန်နဲ့လေလူမျိုးထွားလို့လေလက်မောက်ခုလေခုကတော့တွေးထွားလို့လေတွေးနေနေလေးထွားလို့အခုတော့လေပျောက်ခိုင်းပျောက်သွားပြီအဲ့တော့ကျေးစီထူတာကျေးဇူးတူကျေးဇူးထူတာလက်ကိုခတ်ပြီးတော့တူလက်ထူလိုက်တာအဲ့ပါသူလက်ထိသွားအဲ့ဒါအဲ့ဒါကြောင့်မလို့ပါအဲ့ဒါကြောင့်သူကျေးစီမထူရဲတော့ဘူးကြောက်သွားအဲ့ကြောင့်လေတမီးရလေဟိုကကြာตัวจี้สิตัวนี่อกูเลยยาจอกวาโลดิคู่รอเลยแล้วมาเลยเนเน่นี่ก็จั่นเลยเนเน่นี่ก็จั่นเลยไอ้เนาะถ้าเปเปเนี่ยเมเมวอไอ้ขานี่กิเลียบลูนึกเสร็จเลยไอ้อย่างเลยตะมี้อ่ะเลยหว่าตะมี้จี้สิตัวเลยไอ้นี่เนาะตะมี้นายนายโลออเบงผิดเนี่ยเลยอ่ะเลยตะมี้อ่ะเลยลัตตี้สอบပြောไปไอ้อย่างลัตตี้สอบပြီးတော့ပဲไอ้อย่างไอ้ขานี่เนาะนาราเมเมวอပြောผิดดีล่ะกิเลียပြောผิดดีแหละเมเมอ่ะจี้ပြောดิตะมี้อ่ะกิกิอ่ะพอๆเอาเลยปัดดีเลยติเฉดิก็เลยปัดดีไอ้อ่ะนี่ติเฉดิอนาอยู่เลยอยู่เลยคุกิก็เลยปัดไว้อ๋อปัดตัวไปไอ้တော့ไอ้တော့ด่าตังเงินจีนนี่วะกิอ่ะตุ่ยลุชิงบลูนึกเสร็จเลยอ่ะสวยกูมอนี่ละนึกเสร็จอะคุเลอืมกิกะเลย
ကပြားလေးတပုတ်ဆိုချင်နေတယ်။အော်ဆိုချင်သေးရလား။ကဲဆိုပါတော့။ကဲတတိကို။ဘယ်ဘက်ကပြားဆိုရင်ကောင်းလဲဆိုရင်စဉ်းစားအောင်။စဉ်းစားလိုက်အောင်မယ်။ပြီးရင်တတိကိုလည်းဟိုနှုတ်ဆက်ပေးဦးနော်။ပြောစိတ်ကပြားရှိတယ်။โอเคပြောစိတ်ကပြားဆိုပြပါ။ပြောစိတ်လေးချင်ကောင်းနောင်ပြေးပြင်းနဲ့အိမ်နေပါ။ဖညာဖညာတန်းစီပါ။ချွတ်ချွတ်ဆက်တော့လို့ပါ။ခုမှပဲချစ်เจ้านายทีนี้มีเนาะไอ้นี่ไม่เพียญาเพียญาตั้งสีบาจุจุซะซะลุโลบาเปียวใส่เลชิมเกนาวทีนี้ปีนะไอ้นี่บาเพียญาเพียญาตั้งสีบาจุจุซะซะลุโลบาตอดตอเลชิมเจ้านายทีนี้ปีนะไอ้นี่บาเพียงาเพียงาตั้งสีบาจุจุซะซะหลอกโลบาปวายปวายဟုတ်ကဲ့ပါတော်လိုက်တာเนาะအခုလေတမီအခုလေကိကိတော်ပြီကိကရေကစားခွေးတွားအောင်ပါဟုတ်တယ်တော်ပြီလေเนาะအဲ့တော့ဒီမှာဒီမှာအများကြီးပဲမေးလိုက်ပြီကိအများကြီးပဲဖြေပြီးပြီเนาะကြပြားလေးလည်းရွတ်ပြီးသွားရဲ့ဆိုတော့ကဲအခုမင်းနေရဲ့တတိရောကိကိကချစ်လားချစ်တယ်ချစ်တယ်ဘယ်လောက်ချစ်လဲအများကြီးအများကြီးချစ်တယ်ကဲအခုတတိအမောပြည်ပြီနော်မိရကျွတ်နဲ့သွားပါပြီကဲအခုကီလေးလဲသွားတော့မယ်ဆိုတော့ဒါတငငချင်းတွေကိုနှုတ်ဆက်ပေးပါအောင်မိမိနဲ့အတူတူဘိုင်ဘိုင်ကီကီလေးချစ်တဲ့တငငချင်းတွေအားလုံးကီကီလေးချစ်တဲ့တငငချင်းအားလုံးနှုတ်ဆက်ပါတယ်နှုတ်ဆက်ပါတယ်ဟုတ်ကဲ့ပါဘိုင်ဘိုင်အားဆုံးဘိုင်ဘိုင်ကစားခွင့်မှာတွေ့မယ်နော်တွေ့တတိယမလိုက်ခဲ့ရောကီကီဘယ်ကစားမလဲ။အော်ကီကီတို့ဘယ်ကစားရမလဲ။တတိမလိုက်တော့ဘူးเนาะအဲ့ဒါဆိုရင်အိမ်မှာမုတ်လာဝင်မယ်เนาะဈေးလာဝင်မယ်။ဟုတ်။ဘာလို့လဲ။အမကလည်းနော်လို့မပြောတော့ဘူးလား။ကဲ။ဝါနောက်နေ့ရောက်လာဝင်တော့ပါ။ဟုတ်ကဲ့ပါရှင်။ခလေးဆိုတာလေသူစိတ်ထဲမှာရှိတာဟောပဲတကယ်ကိုပြောတတ်တာเนาะ။အဲ့တော့သူဒီမှာကစားဝင်သွားခြင်းနေပြီဆိုလို့ရှိရင်လေသူဆန္ဒကိုသူအမှန်တိုင်းပဲပြောတတ်တယ်ဆိုတော့တကယ်ကိုပဲသူစိတ်ထဲမှာရှိတဲ့အတိုင်းကိုဟိုအပြင်မှာပေါ့လူတွေတခြားသူတွေနားလည်အောင်လေသူပြောတတ်တယ်။သူ့ဘာသာသူသူဆုံးဖြတ်နိုင်စွမ်းလဲဒီချိန်လေးရရှိနေပြီเนาะ။ဟုတ်ကဲ့ပါညာလေးအဲ့တော့ဒါဒီနေ့ရဲ့ interview လေးကတကယ်ကိုပဲပြောဖို့ကောင်းပါတယ်။အဲ့တော့ဒါ Manly FM နဲ့ Gain Season Branding ကနေလေးမှာ interview လောက်ဖြစ်ကြပေးတဲ့ဒါကိကိလေးရဲ့မေးဒါမတ်ခိုင်းစင်စင်ထုံးရောကိကိလေးရောမန်လီ FM ကနေပြီးတော့ကျေးဇူးများရဲ့တင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အခုလိုတကူတကားကိုအချိန်ပေးမိပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရှင်။တတ်တာ။တတ်တာ။